ခွင့်လေးတော့တကယ်ရရှိခဲ့ရင်တောင်းဆိုမယ်ကိုယ့်ရဲ့ပေးမအမြဲရှိနေပေးပါနေနေနာနာမေးရဲ့ကြောင်းပဲငါလေးတွေဆွေကယူသူနေတာဖွင့်ပြောပြချင်တယ်သူကြွေးကြောက်သည်ချီငါဆောင်လို့နေမဲ့ဘဝမှာသူတယောက်တည်း